မင်္ဂလာပါရှင်ကျမတို့ဒေါက်တာတော်ဝင်းမြင့်ဖြစ်ပါတယ်ဒီနေ့မှဆိုလို့ရှိရင်တော့ကျမတို့ခန္ဓာကိုယ်ကြီးအတွက်ပေါ့နော်ဒါစားလေးစွမ်းရင်တွေပေါ့ဥပမာရုပ်တရက်များညော့နေခဲ့တယ်ဆိုလို့ရှိရင်ပေါ့နော်ဘလို့များကျမတို့ပြန်လည်ပြီးတော့မှဖြစ်တင်မလဲဆိုတဲ့အကြောင်းလေးကိုပြပြသားချင်ပါတယ်ရှင်အဲ့တော့ကျမတို့တွေကပေါ့နော်လူတိုင်းလူတိုင်းอ่ะဆိုလို့ရှိရင်ကျမတို့ဒီလိုမျိုးပေါ့နော်ကျမတို့စိတ်ရောကိုယ်ပါပေါ့နော်လှုပ်ရှားသွားလာနိုင်ဖို့ရအတွက်နော်အရာရာအားလုံးအတွက်ကဆိုရှင်စွမ်းရင်ဆိုတာလိုအပ်ပါတယ်အဲ့တော့ဒီစွမ်းရင်ရှိမှသာလင်ပဲကျမတို့တွေကအသက်ရှင်နိုင်မယ်ပေါ့နော်အဲ့တော့ဒီစွမ်းရင်မရှိဘူးဆိုရင်ကျမတို့တွေကဘာမှအလုပ်တောင်မှမလုပ်နိုင်တော့ဘူးပေါ့နော်အဲ့တော့စွမ်းရင်ဆိုတဲ့အဓိပ္ပာယ်ကတော့ကျမတို့ပြောရမယ်ဆိုရင်ကျမတို့ရဲ့စိတ်အတွက်ရောနောက်ပြီးတော့မှကိုယ်ခန္ဓာအတွက်ရောနော်ဒါနှမျိုးစလုံးအတွက်လိုအပ်တဲ့အင်အားတစ်ခုလို့လည်းကျမတို့ကပြောလို့ရပါတယ်ဒါကြောင့်မလို့တော့စွမ်းရင်ဆိုတာအင်အားနော်အင်အားဖြစ်ဖို့အတွက်ကျမတို့ကကယ်လိုရီပေါ့နော်အင်္ဂလိပ်လိုတော့ကျမတို့ energy ဆိုလို့ရှိရင်တော့ကယ်လိုရီလိုအပ်ပါတယ်လို့ကျမတို့ကအမြဲတမ်းပြောနေရှိပါတယ်ရှင်အဲ့တော့ပေါ့နော်ဒီစွမ်းရင်တွေကိုကျမတို့တွေကအမြဲတမ်းရှိနေမှသာလင်ပဲနောက်ဆုံးပြောမယ်ဆိုကျမတို့အိတ်တာပေါ့နော်အိတ်တဲ့အချိန်မှာတော့မှကျမတို့တွေကဒါစွမ်းအင်တွေကယ်လိုရီတွေဆိုတာလိုအပ်ပါတယ်စွမ်းအင်သာမရှိခဲ့ဘူးဆိုလို့ရှိရင်ကျမတို့တွေကဘာအလုံးမှဆက်ပြီးတော့မှတော့မလုပ်နိုင်မှာမဟုတ်တော့ပါဘူးလို့နော်ဒါကြောင့်မလို့ဒီလိုမျိုးစွမ်းအင်အတွက်ကိုကျမတို့တွေကကယ်လိုရီရရှိဖို့အတွက်ဆိုလို့ရှိရင်လူတိုင်းကဆိုလို့ရှိရင်ကျမတို့အစားအသောက်တွေအားလုံးကစားတောက်ဖို့ရလိုအပ်ပါတယ်အဲ့တော့စားတောက်တဲ့နေရာမှာလည်းပေါ့နော်ကျမတို့တွေကဥမာဆိုလို့ရှိရင်အားလုံးလည်းသိကြတဲ့အတိုင်းပဲကျမတို့တွေကာဘိုဟိုက်ဒရိတ်လို့ခေါ်တဲ့ကစီဓာတ်တွေကိုစားကြတယ်ပြီးရခါကျပရိုတင်းလို့ခေါ်တဲ့အသားဓာတ်ကနေရရှိတယ်ပြီးရခါကျလို့ရှိရင်အဆီဓာတ်ကနေရရှိတယ်ပေါ့နော်ဒါကြောင့်မို့ကျမတို့ကဒီမက်ခရိုနျူထရန့်စ်လို့ခေါ်တဲ့ဒီအာဟာရဓာတ်ကြီး၃မျိုးပေါ့နော်သူကနေပြီးတော့မှကယ်လိုရီတွေအများဆုံးရရှိတာဖြစ်တဲ့အတွက်ကြောင့်မို့သူတို့တွေကိုဆိုလို့ရှိရင်ဒါမဖြစ်မနေကြကျမတို့တွေကဒါနေ့တိုင်းပဲစားတောက်နေရပါတယ်ရှင်ဒါပေမဲ့ပေါ့နော်တစ်ခါလေကျရင်ကျမတို့လူတွေစားတောက်နေတယ်ဒါပေမဲ့ကျမတို့တွေမှာပေါ့နော်ဥပမာအစားအသောက်တွေနည်းသွားတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းဥပမာနေ့လေနေ့ခင်းနေမှာပေါ့နော်ဥပမာဆိုရှင်ကျမတို့စားထားတဲ့အစာလေးတွေကကုန်လာတယ်နော်နောက်ပြီးအခါကျလို့ရှိရင်စွမ်းအင်တွေကယော့ပါလာတဲ့ခါမှာ fatigue လို့ခေါ်တဲ့ဥပမာပေါ့နော်ကျမတို့ငူးနောက်သွားတာမျိုးဒီလိုမျိုးတွေဖြစ်လက်ခါမှာကိုခဏဗာရလဲဆိုရှင်အားမရှိတဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေကျမတို့ကဖြစ်တတ်သွားပါတယ်နော်ချက်ချင်းပဲကျမတို့အားပြတ်တဲ့လိုမျိုးဖြစ်သွားတယ်ဆိုလို့ခါမှာရင်အမြန်ဆုံးနှီးနဲ့ကျမတို့တွေကဒီစွမ်းအင်တွေကိုเนาะပြန်လည်ပြီးတော့มาဖြစ်တင်ပေးဖို့ကြိုအပ်ပါတယ်အဲ့လိုဖြစ်တင်ပြီးတဲ့အခါကျလို့ရှိရင်တော့ကျမတို့ကတော့ပေါ့နော်အလွယ်တကူဆုံးဆိုရှင်တော့အမြန်ဆုံးကတော့ပါလဲဆိုရှင်ကျမတို့အရင်ဆုံးရေလေးတောက်လိုက်ကြတယ်ပေါ့နော်အဲ့တော့ရေတက်ဆိုတာဆုံးရှုံးသွားတဲ့အခါမှာလေကျမတို့တွေကဒါရေတွေကုန်ခန်းသွားရင်လဲစွမ်းအင်ကုန်ဆုံးသွားတယ်လို့ပါပဲကြံနေပေါ့နော်ဥပမာဆိုရင်တော့ကာဘိုဟိုက်ဒရိတ်ဓာတ်ပေါ့နော်ဒါဟုတ်တော့အများအပြားသိမယ်ဆိုရှင်တော့ကစီဓာတ်ပေါ့နော်ဒီကစီဓာတ်အများဆုံးပါတဲ့အစားစာတွေကိုဆိုရှင်ကျမတို့ချက်ချင်းပဲစားလိုက်ရပါတယ်နော်ဥပမာဆိုရှင်တချို့ဆိုလို့ရှင်အရေတွေတောက်လိုက်တာမျိုးဒီလိုပဲဥပမာဆိုလို့ရှင်ကျမတို့စနက်ကလေးတွေပေါ့နော်အဲ့လိုမျိုးဆိုရှင်အမြန်ဆုံးစားတောက်ပေးဖို့အရေးကြီးပါတယ်အဲ့တော့ဒီလိုမျိုးစားတောက်တဲ့အခါမှာဆိုလို့ရှိရင်တော့ဗောနော်ဥပမာဆိုရှင်အလွယ်ဆုံးဖြစ်တဲ့เนาะဟောဆိုကျွန်မတို့တွေကဖြော်ရည်တောက်မယ်နောက်ဘစ်ကစ်လေးတွေဗောနော်အဲ့ဒါတွေကျွန်မတို့တွေကအမြန်ဆုံးစားကြပါတယ်အဲ့တော့စားတဲ့အခါမှာဆိုလို့ရှိရင်တော့လေတခုတော့စဉ်းစားရမှာဗောနော်ကျွန်မတို့တွေကဒီ energy တော့ရချင်တယ်ဒါပေမဲ့လည်းဗောနော်ကျွန်မတို့တွေကအစီတွေသိပ်ညားတဲ့အစားအစာမျိုးဆိုလို့ရှိရင်တော့ဒါရေရှည်အတွက်ဆိုလို့ရှိရင်တော့ဒါမကောင်းဘူးလို့လည်းကျွန်မတို့ကပြောလို့ရပါတယ်ဒါကြောင့်မလို့ဥပမာဆိုလို့ရှိရင်ရုပ်တရက်ဗောနော်အပြတ်သွားတာမျိုးဖြစ်သွားခဲ့တဲ့ဆိုရှင်ကျွန်မတို့ healthy snack ပေါ့နော်ဥပမာဆိုရှင်တကယ်ကိုပဲကျမရင်းနဲ့ညီညွတ်တဲ့အဲစာတေးစာတို့လိုမျိုးပေါ့နော်ဒါမျိုးလေးတွေကျမတို့ကရွေးချယ်ပြီးတော့မှစားလိရှိအဲ့တော့ဥပမာအလွယ်ဆုံးပြောမယ်ဆိုလို့ရှင်တော့ကျမတို့ cracker တို့လိုမျိုးနော်နောက်ပြီးတော့ပေါင်မုံလေးလိုမျိုးနောက်ပြီးတော့ခါကြလို့ရှင်ဒင်ချင်တို့လိုမျိုးပေါ့နော်ဒါလိုမျိုးလေးတွေကိုဆိုလို့ရှင်မှ healthy လည်းဖြစ်တယ်ကျမရင်းနဲ့လည်းညီညွတ်တယ်ဆိုလို့ရှင်ဒါမျိုးလေးတွေကိုကျမတို့ကအမြန်စားလိုက်မယ်ဆိုလို့ရှင်ဒါကျမတို့တွေအတွက်ကတကယ်ကိုပဲအဟာရဓာတ်ကပြည့်စုံတယ်ပေါ့နော်အဲ့တော့ကျမတို့တွေကတစ်ခါလေကြလို့ရှင်တော့လည်းဥပမာပေါ့နော်ကစုံပြုတ်စားတာမျိုးတို့တစ်ခါလေးကျလည်းပေါင်မုံနဲ့မြေပဲထွက်ပတ်လေးနဲ့တုပ်စားတာမျိုးပေါ့နော်အုတ်မီလေးတွေစားတာမျိုးဆိုတော့ဒါမျိုးဆိုလို့ရှင်လည်းဒါအာကျမတို့ snack တွေထဲမှာဆိုရှင်တကယ်ကိုပဲကျမကြီးနဲ့ညီတဲ့ snack ဆိုတာလည်းကျမတို့ကပြောလို့ရပါတယ်နော်ဥပမာဆိုရှင်ဒင်ချင်နဲ့ cracker ပေါ့နော်ဒင်ချင်လေးကိုကျမတို့ထည့်လိုက်တယ်အဲ့ထက်မှာအသီးလေးတွေပေါ့ဥပမာ strawberry သီးလေးထည့်တာမျိုးမပြောသီးလေးထည့်တာမျိုးဆိုရှင်ဒီလိုမျိုးသစ်သီးလေးတွေစားတယ်ဆိုတာလည်းကျမတို့အနေနဲ့ပြောမယ်ဆိုရှင်တော့ snack ထဲမှာဆိုလို့ရှင်တကယ်ကိုပဲကျမကြီးနဲ့ညီညွတ်တဲ့ snack လို့လည်းကျမတို့ကပြောလို့ရပါတယ်ဒါကြောင့်မလို့ပေါ့နော်ဥမောင်ဆိုရှင်ဒါဒီအကုန်လုံးကိုဆိုလို့ရှင်ဥမောင်ရေနဲ့အတူပေါ့နော်ဥမောင်ရေနဲ့ဆိုတော့ cracker လေးစားလိုက်တာမျိုးဒါမှမဟုတ်ရှင်လဲကျမတို့နို့လို့ဒိန်ချင်းလို့နော်ဒါလေးနဲ့စားလိုက်တာမျိုးအဲ့ထဲမှာမှထပ်ပြီးတော့မှအသီးနှံလေးတွေကိုထပ်ထည့်ပြီးတော့မှစားတယ်ဆိုလို့ရှင်ဒါတကယ်ကိုပဲဥမောင်ဆိုရှင်ပြောမယ်ဆိုရှင်ဗိုက်တာမင်သတ္တုဓာတ်တွေလည်းရသွားမယ်နောက်ပြီးတော့မှဒီစွမ်းအင်ခေါ်တဲ့ energy မျိုးလည်းကျမတို့ရသွားမယ်ပေါ့နော်အဲ့တော့ကျမတို့တွေဒီလိုမျိုးစွမ်းအင်တွေရုပ်တရက်ကျသွားတဲ့ခါမှာလဲကျမတို့ဥမောင်ဆိုရှင်ရေဓာတ်ဆုံးရှုံးတဲ့ခါမှာလဲဖြစ်တတ်ပါတယ်အဲ့တော့ဥပမာရေတောက်တဲ့ခါမှာဆိုလို့ရှင်တော့တကယ်ကိုပဲပေါ့နော်
ဇာလေး pure water လိုမျိုးကြီးကိုတောက်လိုက်မယ်ရေဓာတ်ဖြည့်ဖို့ရအတွက်ဆိုလို့ရှိရင်လေဥမာရေရွှမ်းတဲ့အသီးတွေမျိုးပေါ့ဥမာဖျဲသီးစားတာမျိုးတော့ရမသခွားသီးစိတ်လေးတွေစားတာမျိုးတော့ငပြောသီးစားတာမျိုးဆိုလို့ရှိရင်ဒါကျမတို့တွေက energy ကိုလည်းရရှိမယ်ပြီးတဲ့ခါကျလို့ရှိရင်တော့လေအမြန်ဆုံးနည်းနဲ့ပေါ့နော်ဟောဇာအဟာရဓာတ်ညီမျှစွာပေါ့နော်ပြောရရင်တော့ healthy snack ပေါ့နော် healthy snack လေးနဲ့ကျမတို့ခန္ဓာကိုယ်ကိုစွမ်းအင်ပြန်ဖြည့်တာမျိုးတွေဖြစ်စေပါတယ်ရှင်ဒါကြောင့်မလို့အကုန်လုံးကဆိုလို့ရှိရင်တော့ပေါ့နော်ကျမတို့ဒါပေါ့နော်ရုပ်တရက်များအောင် fatigue ရသွားတာမျိုးရုပ်တရက်စွမ်းအင်မရှိတော့တာမျိုးနောက်တစ်ခါလေးကြားလို့ရှိရင်ကျမတို့ vice စားတာမျိုးဖြစ်ရင်တော့ဒါအလွယ်ကူဆုံးဆိုတော့ healthy snack တွေကိုတော့ရွေးချယ်ပြီးတော့မှစားပါလို့တော့ကျမအကြံပေးလိုက်ချင်ပါတယ်ရှင်အားလုံးကိုတော့ကျမကျေးဇူးတင်ပါတယ်ရှင်